มิงลาบาเชนในงานการมีมาดเรียนปีนี้จุฬาลัชย์ยันในอัตราเรื่องซีซันนี้ก็สัตย์ในบาบีดีซีซันอารอไดนาร์ดีดารุจิกาตเรนุ่ยไดนาร์ดีอัตราเนื้อเงินนี้ก็ซูซี่เดนซ์ทาราพิบารีในเซียมมาสันโอเจียนในคนนายสังอาเมริกันในคนนายควีทีไลน์ดูเซชาวมิดาสักคนในตัตมาคนโตมิกาฮัสมาพายุน่าเท่าในมาเอจุมาอามิวาဒီနေ့သတင်းတွေထဲမှာတော့ကလေးမျိုးကနေချင်းတောင်ဘက်ကိုသွားတဲ့လမ်းတွေကိုစစ်ကောင်စီကကန့်သတ်လိုက်ပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းလိုက်တဲ့နှစ်နှစ်ကျော်ကာလအတွင်းလူမှုကယ်ဆယ်ရေးတမား40ထပ်မင်းတပ်ဖြတ်ခံထားရတယ်လို့ကမ္ဘာကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးကပြောဆိုလိုက်ပါတယ်သတင်းလွှာတွေထဲမှာတော့မိုးပြဲစစ်ပေးရှောင်တွေဘာလို့နေရက်ကိုမပြောင်းနိုင်သေးတာလဲကချင်လွတ်လပ်ရေးတပ်မတော် KIA တို့ကြားတင်းမာမှုတွေဖြစ်ပွားနေတဲ့အကြောင်းတွေကိုနားဆင်ကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါကလေးမျိုးကနေချင်းတောင်ဘက်ကိုသွားတဲ့ကလေးဟာခါလန်းနဲ့ကလေးတီတိန်လမ်းပိုင်းကိုအုံပြူတာကိုစစ်ကောင်စီတပ်ကဇူလိုင်လ3ရက်နေ့ကကန့်တလိုက်တာကြောင့်ချင်းတောင်ကိုသွားမဲ့ခီးတဲတွေကလေးမျိုးမှာတောင်းတနေတယ်လို့သိရပါတယ်အခုလိုကလေးမျိုးကနေချင်းတောင်ဘက်ကိုသွားတဲ့လိုင်းကားတွေရက်နာထားတာတွေကြောင့်ချင်းတောင်ကိုသွားမဲ့ခီးတဲတွေဟာကလေးမျိုးကနေထွက်မရပဲမြို့ပေါ်တဲကိုခန်းတွေမှာသာဆက်ပြီးကားလိုင်းပြန်ဖွင့်မဲ့နေ့ရက်တွေကိုစောင့်နေရတယ်လို့ခီးတဲတယောက်ကပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကလေးတီတိန်ဟာခါလန်းပိုင်းကိုအုံပြူတာကိုကန့်တထားတာကြောင့်ကလေးမျိုးကနေဟာခါမျိုးဖလန်တီတိန်တွန်းဆန်ကြီးခရစ်ခေါ်တာစားတဲ့မြို့နယ်တွေကိုကုန်ပစ္စည်းတင်ပို့ရမှာအခက်အခဲဖြစ်နေပြီးလိုင်းကားပြန်ဖွင့်မဲ့အချိန်ထိမတိရသေးတာကြောင့်ပုတ်တိုးတဲ့ပစ္စည်းတွေကိုလက်မခံသေးဘူးလို့ရင်လိုင်းအတင်းဝင်တာဝန်ရှိသူတို့ကပြောပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းလိုက်တဲ့နှစ်နှစ်ကျော်ကာလအတွင်းလူမှုကယ်ဆယ်ရေးတမား40ထပ်မင်းတပ်ဖြတ်ခံထားတယ်လို့ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးကပြောဆိုလိုက်ပါတယ်ပြီးခဲ့တဲ့ဇူလိုင်လ6ရက်နေ့ကဂျနီဗာမှာပြုလုပ်ခဲ့တဲ့လူခွင့်ရေးကောင်စီအစည်းအဝေးမှာမြန်မာနိုင်ငံအရေးတင်ပြချိန်လူမှုကယ်ဆယ်ရေးသမားတွေတပ်ဖြတ်ခံရတာနဲ့ဖမ်းဆီးခံရတဲ့အခြေအနေတွေကိုတင်ပြခဲ့တာဖြစ်ပါတယ်။တပ်ဖြတ်ခံရတဲ့လူမှုကယ်ဆယ်ရေးသမားတွေဟာစစ်ကောင်စီနဲ့လက်နက်ကင်တော်လှန်သူတွေအကြားဖြစ်ပွားနေတဲ့တိုက်ပွဲတွေမှာရည်ရွယ်ချက်ရှိရှိပြစ်မှတ်ထားပြီးတော့တိုက်ရိုက်တိုက်ခိုက်နေတာတွေပါဝင်တယ်လို့ဆိုပါတယ်။အသေးစိတ်ကိုတော့သတင်းလွှာတွေထဲမှာတင်ဆက်ထားတဲ့အခါနားဆင်နိုင်ပါတယ်။ရခိုင်မြို့နယ်မှာအောင်မြို့နယ်မှာစစ်ကောင်စီရဲတပ်ဇက်နေပြည်တစည်းကငါးဖမ်းသမားတွေကိုအနိုင်ကျင့်ပြီးငါးပစွန်တွေကိုငွေကြေးတပြားတစ်ချက်မှမပေးဘဲအလကားတောင်းယူနေတယ်လို့ငါးဖမ်းသမားတွေကပြောပါတယ်။မှာအောင်မြို့ချောင်းဝအထက်ကမ်းနဲ့မလမ်းမကမ်းမှာကြောက်ချရရနာထားတဲ့ရဲတပ်ဇက်နေပြည်တစည်းကငါးဖမ်းဆက်လီတွေကိုခေါ်ယူပြီးစုံစမ်းစစ်ဆေးနေတယ်လို့ငါးဖမ်းလေပေါ်မှာပါလာတဲ့ငါးပစွန်တွေကိုလည်းအနိုင်ကျင့်တောင်းယူနေတယ်လို့ဆိုပါရဲအဲ့ဒီနေပြည်တော်မှာစစ်ကောင်စီတပ်သား10ယောက်ပါဝင်ပြီးအခုလိုအနိုင်ကျင့်တောင်းခံနေတာအခုနှစ်စမ်းပိုင်းကလေးကဖြစ်တယ်လို့သိရပါရဲမိုင်းခွဲဖျက်ဆီးခံထားတဲ့မော်လမြိုင်ရန်ကုန်ကားလမ်းပေါ်ကဘီလင်းကြုံအိတ်တရားလာပြင်းတဲ့အဖွဲဟာဇူလိုင်လ9ရက်နေ့မနက်9နာရီအချိန်လောက်မှာ drone နဲ့ထပ်မံတိုက်ခိုက်ခံရတာကြောင့်ထိခိုက်ဒဏ်ရာရရှိတာတွေရှိခဲ့တယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။မွန်ပြည်နယ်တထုံမြို့နယ်နဲ့ဘီလင်းမြို့နယ်အကြားရွှေရောင်ပြကြေးရွာအနီးရန်ကုန်မော်လမြိုင်ကားလမ်းပေါ်ကကြုံအိတ်တရားကိုပြီးခဲ့တဲ့ဇွန်လ29ရက်နေ့မနက်4နာရီခွဲအချိန်လောက်မှာတော်လန်ရင်အင်အားစုပူးပေါင်းတပ်ဖွဲ့ကမိုင်းထောင်ဖောက်ခွဲခဲ့တာဖြစ်ပါတယ်။မိုင်းခွဲဖျက်ဆီးခံရတဲ့ကြုံအိတ်တရားဟာယာယီဘေးလီတရားထိုးဖို့စစ်ကောင်စီတပ်လမ်းဦးစီးဌာနနဲ့ရွှေတန်လွင်ကုမ္ပဏီဝန်ထမ်းတွေလာရောက်ပြင်ဆင်တဲ့အချိန်ကရင်မျိုးသားလူမျိုးရေးတပ်မတော် KNL နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေက drone ပုံ3လုံးချပြီးတော့တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရှန်ဂရီနီနယ်စပ်မိုးပြဲမြို့မှာမေလနောက်ဆုံးပတ်ကစပြီးအင်အားအလုံးကြီးနဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကမိုးပြဲမြို့ထဲမှာတက်ဆွဲထားတာတလကျော်ကြာနေပြီဖြစ်ပြီးတင်းရှောင်နေတဲ့မိုးပြဲဒေသခံတွေကတော့နေရက်ကိုမပြောင်းနိုင်သေးဘူးလို့ဆိုပါတယ်အသေးစိတ်ကိုကန္နရဝတီတိုင်းသတင်းဌာနကမော်လင်းညာကစူးစီးထားပါတယ်မိုးပြဲမြို့မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဟာပြည်တော်စုလမ်းမကြီးတစ်လျှောက်ထိန်းချုပ်ထားတဲ့အတွက်
ที่ดูเรื่องตัวลามชิบุโลกากวยจะเพื่อตาวิชิตุตุกากันเราดีทางกบอยู่วันนี้ที่ดูแลโอ้ตัวลามชิวานะที่ดูจะชูรอบยามนี้วานะจะชูยากกว่าหรือว่าสิ่งเดียวที่คนสิ่งนี้วิ่งเนี่ยเราวะเนาะแต่เมื่อนั้นจะไปก็รอไปดูเราไม่สิ่งนี้อะไรไม่สิ่งที่คนสิ่งก็เราจะช่วยเนี่ยอะไรก็สิ่งเดียววะเนาะดูเยอะโอ้ตั้งแต่นั้นวิ่งเนี่ยไปนะเราตั้งแต่ท่านนี่ทำมาไหมเออเราเองเนี่ยสักช่างทุเรศสักการศึกษาก็การกวยผู้ป่วยจะดูการไต่ไข่เข็มแต่ละตาจวนใจป่วยเช่าจริงพิบวกแก่กันสักการศึกษาต่างเนี่ยเสียจดที่ส่งเครือลูกสาวเลยมูเบียใจป่วยจวนยาตาปีดูต้องเสียจดที่ส่งเครือปีสักการศึกษาพิคเตอร์และในจีซ่าทีมแมนาเนี่ยเองเนี่ยไปมีปีสักการศึกษาแพนซีตัดพิจารณาแล้วตัวแล้วปีดูเรื่องพิคเตอร์สาเรจางยืนจ้าที่ส่งเครือพิบาร์เลยโมเบียมาสักการศึกษาใจป่วยพิบวาร์เรนียาริเบียสักชาวสักแค่เนียาริโกเล่ปงเจใจไข่ราจาพิสิมูริเล่มยาพยาเคเรโลดีตาแคนริกาเปียวบาร์เรอนาเตปีนาไปโมเบียมิโกสักการศึกษาการมจากขนาดเนมีซูโมไนโบจูปังเคราจากาควีปปาจับเพื่อนเนเล่มจากขนาดใจป่วยพิบวาร์เนราบะดาบิเมเล่และชิโมเบียมิโกใจป่วยหาเอียงกาพิบวาร์เรใจป่วยริเทปูมูเปียแชมเปอยาตาที่ไข่ตีสงมูกาเลปูมยาเรโล KNDF 3เนี่ยเปลี่ยนใจตาวินชิดูตุกาเปียวบาเรปูซูล่ะก็อีอจินแทปูซูเนี่ยมันดิก็แข่งตอมยาก็อจินอ่ะဆိုလို့ရှိရင်ဒါတိုက်ပွဲဖြစ်နေနေတယ်ကိုယ်ကြီးမှာကိုယ်နေကြပြီးတော့တိုက်ပွဲနေသွားရင်အာပြန်ထွက်ကြဒီပုံမှန်တိုင်းပေါ့နော်ဒါပေမဲ့ခုကလည်းမဟုတ်ပဲねဒီမိမိတမယကိုရန်တန်ပြီးလာပြစ်တက်နေတဲ့ပုံမျိုးဖြစ်နေပေါ့နော်စကောင်စီကဒီလိုဖြစ်တဲ့အခါမှာဒီသားခံတော်များကလည်းမီရတော့အာရှောင်းတဲ့သူများတော့ဘုံရုပ်စွန့်ခွာပြီးရှောင်းတဲ့သူများပါတယ်။ကုံတွယ်ရေးလမ်းကြောင်းအပြင်ဆက်တွယ်ရေးပါအေးပါတဲ့မိုးပြဲမျိုးကိုစစ်ကောင်စီကအပြည့်အဝထိန်းချုပ်ပြီးတော်လန်ရေးတပ်ဖွဲ့နဲ့စစ်ဘေးရှောင်တွေရဲ့ရိတ်ခါကိုဖျက်တောက်ဖို့လှုံ့ဆော်နေတာဖြစ်တယ်လို့အင်အားဖြစ်တင်းတာလက်နဲ့ခဲရတင်ပို့ဖို့စူးစမ်းနေတာဖြစ်တယ်လို့ကာကွယ်ရေးတပ်ဖွဲ့တွေကသုံးသပ်ကြပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းလူမှုကယ်ဆေးရေးသမားအယောက်40ထပ်မင်းနဲ့တပ်ဖြတ်ခံထားရတယ်လို့ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးကပြောဆိုလိုက်ပါတယ်။ဒီအကြောင်းကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကစူးစီးထားပါတယ်။ဂျနီဖာမှာပြုတ်လုတဲ့လူ့အခွင့်အရေးကောင်စီအစည်းအဝေးအတွင်းမြန်မာနိုင်ငံရေးတင်ပြစဉ်လူမှုကယ်ဆေးရေးသမားတွေတပ်ဖြတ်ခံရတာနဲ့ဖမ်းဆီးခံရတဲ့အခြေအနေတွေကိုဇူလိုင်လ6ရက်နေ့ကတင်ပြခဲ့တာပါ။တပ်ဖြတ်ခံရတဲ့လူမှုကယ်ဆယ်ရေးတမားတွေဟာစစ်ကောင်စီနဲ့လက်နက်ကင်တော်လှန်နေသူတွေအကြားဖြစ်ပွားနေတဲ့တိုက်ပွဲတွေမှာရည်ရွယ်ချက်ရှိရှိပြစ်မှတ်ထားပြီးဓာတ်ရိုက်တိုက်ခိုက်ခံနေရတာတွေပါဝင်ပါတယ်။လူမှုကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတို့ကလည်းနှစ်ဖက်တိုက်ပွဲအတွင်းကယ်ဆယ်ရေးလှုပ်ဆောင်နေတဲ့လူမှုကယ်ဆယ်ရေးအဖွဲ့ဝင်တွေကိုတတ်နိုင်သလောက်ရှောင်ကွင်းပေးကြဖို့နဲ့ပြစ်ခတ်တာတွေမလုပ်ဖို့တောင်းဆိုတာပါ။ဟုတ်တတ်နိုင်တော့လေဟိုအေးအေးချမ်းချမ်းနဲ့ကျွန်တော်အဖွဲ့အစည်းတွေကိုဟိုဘယ်လိုပြောမလဲနားလည်မှုတစ်ခုထားပြီးတော့ကွင်းဆောင်ပေးဖို့ပေါ့တခြားနိုင်ငံအစည်းအဝေးမှာလည်းအဲ့လိုမျိုးပဲကျွန်တော်ဟိုဘက်ဒီဘက်ပြင့်နေတော့မှကျွန်တော်ဒီလူငါတင်ရင်ဖြတ်သွားတဲ့ခါမျိုးကြရင်အပြစ်ရပြီးမှသူတို့ပြန်ပြီးဆက်ပြစ်တာတွေရှိတယ်အဝိုးသားမဟုတ်ကျွန်တော်ဟိုသွားကောက်ရောင်စီးကြပုံမျိုးနဲ့ပြစ်ခတ်တာတွေရှိတော့ဘာလို့စိတ်မကောင်းတော့စိတ်မကောင်းဘူးလားဖြစ်နိုင်ရင်တော့ဖြစ်ချင်တာကတော့ကျွန်တော်လူနာတင်ကားအတွက်ကိုနည်းနည်းတော့အဲလိုကျွန်တော်ဟိုနားလည်မှုတွေတွေးဖို့ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးဗော့ဂါထရန့်ရဲ့အစီရင်ခံစာအရနိုင်ငံအတွင်းလူသားချင်းစာနာထောက်ထားမှုအကူအညီပံ့ပိုးပေးနေတဲ့ပြည်ရင်းအဖွဲ့အစည်းတွေဟာအာဏာသိမ်းကာလမှာအကြီးအမားဆုံးအန္တရာယ်တွေနဲ့ရင်ဆိုင်နေရတယ်လို့ဖော်ပြပါဗျ။အဲ့ဒီထဲမှာမတရားဖန်ဆီးခံရတာညှဉ်းပန်းနှိပ်စက်ခံရတာလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေတရားရေးမှန်တိုင်းကွပ်မြင့်မှုတွေအပါအဝင်အရက်ဆက်ဆုံးပုံစံတွေကိုထပ်ခါတလဲလဲချိုးဖောက်မှုတွေကိုလည်းဆက်လက်မှတ်တမ်းတင်ထားတယ်လို့ပြောဆိုထားပါတယ်လူမှုကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူနောက်တဦးကလည်းတိုက်ပွဲတွေအတွင်းကယ်ဆယ်ရေးတွေလှုပ်ဆောင်ရမှာအသက်အန္တရာယ်အတွက်အရန်စိုးရိမ်နေရပြီးတချို့ဖြစ်စဉ်မှာစစ်ကောင်စီတပ်ကကယ်ဆယ်ရေးအသင်းကားတွေကိုအသုံးပြုတာတွေရှိနေတယ်လို့တန်လွန်တိုင်းကိုပြောပါတယ်အထက်ထက်တော့အများကြီးရှိပါတယ်ကိုပြောပြလို့တော့မတတ်ဘူးခင်ဗျာဘာလို့တော့ကိုပါထားနေကြတယ်ကိုကဒီကြားထဲမှာညှက်နေတဲ့လူတို့တခုပြရတယ်ဆိုရဲအနေအထားကအတရလေးအရမ်းများတယ်တခုခုဖြစ်သွားမယ်အသက်အန္တရာယ်နဲ့စိုးရိမ်ရမယ်အနေအထားတခုရောက်လာပြီဆိုလို့ရှိရင်တော့
ที่ใครเล่นดาดูดีฮะที่ประหิตาตมารุเบะพิเดะช่วยเราหัวติดตามดีมาตัวเอ็มเอ็มก็ต้องดูดีรอตัวตัวลานี่จ้ะเลยตัวลานี่ขามาตัวชิ้นเนี่ยที่จะเพ่อพูดสิ่งอะไรเงินอะไรเงินอะไรขนาดเอ็มเอ็มสุดยอดเบะเตะตัวเตะลาจูนีลาลาเอาเดี๋ยวมาละอันนู้นทำอยู่ในชีวิตเราเองก็อันนู้นมีอุจจาระกู้กู้กากเวรอันนี้เนี่ยเลยกากเวรอะไรกากเวรอะไรนี่ตัวโลกชินตาบาสุรุชินนะตัวโลกเทลัยจะไปดูอาดูมันมาสานะอุตสาห์กูอะไรตัวโลกเทลัยดูชินกูไปว่าที่มาตัวเลยไปดูมาเก้ามือกันยากูแล้วทำไมกันลูกคุยสายามหาเมนจิโยเย่สิ่งคันสายยาสกังสิเย่ได้ใครมูอันยาสุฮะจีวารีซาเทนชาวนีเซียงเน่วิบิวยานียารีอปาวินอาชาตานิทายาเจตาริโกพิมพ์ชาไตไคเคราพิเตลุเลอสิยังคันซามาปาชีวารีกัจฉิลุเลเยอพเวคีโอคีเยฐานะจ้าวอนีมาชีเดนัมซันยันยวานามาสิกองซีตะเนกัจฉิลุเลเยตัมโรคีเอโรจาพิกขัมมุริติมามุริผิดบวานิบาเรคีโอบักกะเลลูดุริโกตริชาจาโบเปียนเซนทาจาโบอติเปทาราริชีเนบาเรဒီပြင်ကအခြေအနေတွေကိုတော့တရင်နဲ့မီဒီယာကွန်ရဲ့တရင်ဌာနကကိုစောပွေးရစုစည်းထားပါတယ်။ KIO ဘူဌာနချုပ်နီးမှာရှိတဲ့နတ်ဆန်ရရွာမှာအရင်တစ်ဘက်ကစပြီးစစ်တပ်ကစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်နှစ်ဖက်ကြားစစ်ရေးတင်းမာလျက်ရှိရာဒေသခံထောင်ချီလဲထက်မှန်ထွက်ပြေးတင်းရှောင်နေရပါတယ်။ဇူလိုင်လ9ရက်နေ့ထိအခြေအနေကိုတော့ဒေသခံမျိုးသားတယောက်ကအခုလိုပြောပါတယ်။ဘလို့ဒီတစ်ပတ်အတွက်မှာတော်တော်လေးတင်းမာနေတယ်အဲဒီနားလိုက်သာတို့နောက်ပြီးတော့ဆန်ဆန်ရန်ထွက်လိုက်ပေါ့လေမနေ့ကတနေ့ကတော့ခါလိုက်ရန်တောင်ထိပ်မှာတွေ့နေကြတယ်ဆိုနန်းဒီရောလောလောဆယ်ဒီထားမှာမနေ့ကနေပြီးတော့7နှစ်နာရီထောက်ထိပ်ဖွင့်မယ်လို့ပြောတယ်ဒီနေ့ကတော့ယူအဒေးအလူတင်းနေနေလုံးလုံးလုံးပြည့်ရှိတယ်တင်းနေဒီ7နှစ်နာရီထောက်ကျန်တော့အတန်လေးတော့ကြားရလိမ့်မယ်လို့ပြောတော့ပဲအကူအဖြစ်နေတဲ့နေရာအဲဒီပါဝန်ကျင်တွေကဒီနန်းဆန်ရန်တို့အေးဒီပဲခါလိုက်ရန်ဆိုတော့အေးတောင်ထိပ်ကြီးတယ်တောင်မြင့်တော့ဖွင့်ရန်တဲ့ဘက်ကအေးဒီနေရာဖြစ်နေတယ်အေးနန်းဆန်ကတော့တော်များများတွားကုန်လိုက်ပြီလို့ပြောတယ်နာသာမတို့လူရဲ့ကုံသာမျိုးသတ်တဲ့အောက်တဲ့ဘုံမျိုးလေးပြောကြတာဒီတင်းမာမှုတွေထဲဇူလိုင်လ3ရက်နေ့ကစစ်တပ်ကပစ်ခတ်လို့အရက်သားတယောက်ထိခိုက်မှုလည်းရှိခဲ့ပါတယ်ထိမဲ့ဒဏ်ရာရသွားတဲ့လူကဘုံမော်ဘက်ကနေပြန်လာတဲ့အရက်သားတယောက်ဖြစ်ပါတယ်နတ်ဆန်ရံမှာတော့3ရက်ကြာနှစ်ဖက်ကြားတိုက်ပွဲတွေဖြစ်နေခဲ့တာလို့ဒေသခံတယောက်ကပြောပါတယ်နတ်ဆန်ရံအနီးကနှစ်ဖက်တင်းမာမှုအခြေအနေတွေနဲ့ပတ်သက်ပြီး KIU တင်းနဲ့ပြန်ကြားရေးတာဝန်ခံဘုံမူကြီးနော်ဘူးကအခုလိုပြောပါတယ်အဲ့ဒါကတော့သက္ကသစစ်ကြောင်းတွေဒီနမ်ဆန်ညာဘက်ကိုထုတ်ဝင်လာတော့ခုခံတိုက်ပွဲနဲ့ဖြစ်တဲ့တိုက်ပွဲဖြစ်ပါတယ်။လွန်ခဲ့တဲ့3ရက်4ရက်မှာတော့တော်တော်တင်းတင်းမာမဖြစ်နေတယ်။ဒါပေမဲ့5ရက်6ရက်မှာတော့တမတ်တန်ကြာတော့ပါဘူး။နမ်ဆန်ညာနားမှာဟိုနမ်ဆန်ညာချုံးတာဦးမှာသက္ကသတရားတော့ဟိုဘက်ကန်တဲ့ကဒီဘက်ကန်အဲ့ဒီပုံစံနဲ့ပစ်ချာခတ်ချာလား။အမှန်တရားယူဝနာမှာပဲအခုတင်းမာမှုတွေဖြစ်ပွားနေတဲ့နေရာနာမှာဇူလိုင်လ4ရက်နေ့ကစပြီးဗမော်ဘက်ကစစ်ကောင်စီတပ်ဖွဲ့ဝင်တချို့ရောက်ရှိလာကစစ်ရင်အားလဲတိုးထားပြီးဇူလိုင်လ9ရက်နေ့အထိနတ်ဆန်ရံအနီးဝန်းကျင်မှာတွာလာလှုပ်ရှားနေကြတယ်လို့ဗိုလ်မှူးကြီးနော်ဘူးကအတည်ပြုပြောပါတယ်ခဲဦးဌာနချုပ်လိုင်စာအနီးမှာစစ်ကောင်စီတပ်ရဲ့စစ်ကြောင်းလှုပ်ရှားမှုတွေရှိနေတာကြောင့်အချိန်မရွေးတိုက်ပွဲတွေဖြစ်ပွားလာနိုင်တဲ့အတွက်ပြည်သူတွေသတိထားဆင်ခြင်တွာလာကြဖို့ကိုလည်းသတိပေးစာထုတ်ပြန်ထားပါတယ်။ KIO ရဲ့သတိပေးစာထဲမှာပမော်မြင့်ချီနာကားလန်တလျှောက်သွားလာတာကိုအတက်နိုင်ဆုံးရှောင်ရှားဖို့အရေးကြီးမဖြစ်မနေသွားရမယ့်ကိစ္စတွေရှိလာရင်စစ်ရေးတည်နေတွေကိုသတိထားနာဆွင့်ပြီးမှသွားလာကြဖို့စစ်ကောင်စီတပ်နဲ့နီးစပ်တဲ့နေရာတွေကိုသွားလာတာမလို့ဖို့တိုက်ပွဲဖြစ်ပွားနိုင်တဲ့နေရာတွေနဲ့ဖြစ်ပွားလေးရှိတဲ့နေရာတွေကိုမသွားကြဖို့နဲ့စစ်ကောင်စီတပ်ရဲ့အုံချတာကိုမခံရအောင်ရှောင်ရှားကြဖို့ရေးသားထုတ်ပြန်ထားပါတယ်။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။